အာဖဂန်နစ္စတန်နိုင်ငံအရှိပိုင်းတိုင်းအောက်တိုဘာလ29ရက်နေ့ညပိုင်းကမင်္ဂလာဆောင်တစ်ခုတွင်တေဂီရာတိခက်ဖျော်ဖြေမှုပါဝင်၍အဲ့ဒါတုံးဝိတ္တခန်ခဲ့ရာကြောင်းတာလီဗန်တို့၏အဆိုရရသေးရပါတယ်အဆိုပါပိတ္တခန်ရတို့များမှာတာလီဗန်အဖွဲ့ဝင်တို့တန်နရရှိနေကြရုံများ၏လက်ချက်ဖြစ်ကြောင်းတာလီဗန်ပြောခွင့်ရသူဇဗီဟုလာမူဂျာဟစ်ကအောက်တိုဘာလ31ရက်နေ့ကပြုလုပ်တဲ့တည်င္းစာရှင်ပွဲမှာအသေးလင်းပြောကြားခဲ့တယ်လို့ CNN သတင်းဌာနကယေတာဖော်ပြထားပါတယ်နန်ကာဟာပီနဲ့ စကာရ ੱਖ ခဲ့ရရင်ပြုတ်တဲ့မင်္ဂလာအိမ်ခံပွဲတို့အမိမတိတနတ်သမားများဝင်ရောက် pick up ခဲ့ခြင်းမှာမှန်ကန်ကြောင်းစပီဟူလာမူဂျာဟစ်ကအတည်ပြုခဲ့ပါတယ်။အဆိုပါ pick up မှာအနည်းဆုံးလူ2ဦးတည်ရှိပြီးဆယ်ဦးတန်အရရှိခဲ့ကြောင်း CNN လို့ဒေတာကန်တင်ပြထောက်တူကပြောကြားခဲ့ပါတယ်။တိတ်ကြီးတော့ဖွင့်ခြင်းကြောင့်မီရုကိုမှတက်ဖြတ်ခွင့်မပေးထားကြောင်းနဲ့အဆိုပါဖြစ်စဉ်၏ပုံကိုရေမုန်းနေမှုကြောင့်အုံမဟုတ်စုံစမ်းစစ်ဆေးမှုများလှောက်ဆောင်နေကြောင်းတာလီဘန်မှဆက်လက်ပြောကြားခဲ့ပါတယ်။ကျွန်တော် Islamic ဆော်ဝါအစင်ကို ရူကာမှာဂီတနဲ့ရောအခြားကိစ္စနဲ့ပါရောထွေးလှဲ့စားလို့မရဘူးဗျသူတို့ကိုစွပ်စောင်စီရင်ဖို့စ조사လေးရှိပါတယ်ဒါကအဓိကနီးလန်းပါပဲလို့စပိဟူလာငူဂျာဟစ်ကတင်ဆက်လာရှင်နေွားတွေပြောကြားခဲ့ကြောင်း AFP တင်ဆက်ကိုးကားလျက် CNN ကဆက်လက်ဖော်ပြထားပါဗာတာလီဗန်အဖွဲ့ဝင်များလို့တံတားရရှိလူများကအခွင့်အဖြစ်ွားရမင်္ဂလာဆောင်တွင်ပစ်ကတ်ခြင်းမပြုမီတိတ်ဂီတရန်နာရန်တောင်းဆိုခဲ့ကြောင်း Twitter လုံးမှုကော်ရက်တွင်ရေးသားလွှင့်တင်ခြင်းများရှိခဲ့တယ်လို့အဆိုပါရေးသားလွှင့်မှုများဒီဟုတ်မဟုတ်စပိဟူလာငူဂျာချစ်ကအတိမပြုခဲ့ပါဘူး ကင်းဖြစ်သွားဘူးနဲ့စနွေတုန်တို့အုပ်ကိုဖန်စီထားတော့လေတရရတအူမှထွက်ပြေးလွမြောက်နေကြသူကထဲတွင်ဖျောချခဲ့ပါလေဝင်းလာဆောင်များနဲ့အများပြည်သူဆိုင်ရန်အချားပွင့်လန်းပင်များတွင်တိဂီတာဖွင့်ခြင်းကိုတာလီဗန်တို့ကမနှိမ့်မျိုးတော့လေအော့ဂတ်စလာတွင်အာနာရလာပြီးနောက်တာမြင်မိတ်ထုတ်ပြန်ခဲ့ခြင်းမရှိပါဘူးတို့တော့အော့ဂတ်စလာအကုန်ပိုင်းကအာဖရိကန်ခြေတဲ့ဆိုတော့파워ဝတ်အန်ဒရာဝီကိုတာလီဗန်တို့ကသူ့အနေရင်တွဲမှာဆွဲထုတ်ကတပြတ်ခဲ့ပြီးနိုင်ငံအတွင်းရှိအချားဂီတာပညာရှင်များလည်းတို့ရိသူရိယာများတီးမှုတ်ခြင်းမပြုရဟန်တာခက်ခြင်းများရှိကြောင်းစီယန်နာကဆိုထားပါလေ 1996ခုနှစ်မှ2001ခုနှစ်အတွင်းအာဖဂန်နစ္စတန်နိုင်ငံတွင်တာလီဘန်ပထမခေတ်အုပ်ချုပ်စဉ်ကလည်းဒီတာပုံစံအများစုကိုအစ္စလာမ်ပါဒါနှင့်အကျုံးဝင်ကြောင်းတားမြစ်မှုများရှိခဲ့ပါ